ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲ။အခုကျွန်တော်အခုဟောတာပေါ့ဗုဒ္ဓဘာသာနဲ့ပတ်သက်ဟာကျွန်တော်ပြောပြပေးမယ်။မိမိမှာအခုတကယ်ဖြစ်နေတာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဟာလေ။ဒီမှာနိုင်ငံလုံးမှာတချို့နေရာတွေမှာနော်သာသနာကိုစော်ကားခံနေဖြက်စည်းခံရတယ်အများကြီးရှိနေတယ်။ဒါတွေဟာခင်ဗျားတို့ဗီဒီယိုဖိုင်တွေလည်းတက်တာပဲ။နော်ကိုယ့်ဘာသာကိုကိုယ်မှမစောင့်ရှောက်ဘူး။ကိုယ့်ဘာသာကိုကိုယ်မှမထိန်သိမ်းဘူး။ဆိုရင်ဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုပြီးပြောနေလဲလကားပဲเนาะကိုဗုဒ္ဓဘာသာဘလောက်ကြီးညိုကောင်းလဲဗုဒ္ဓဘာသာဘလောက်ကဘာကိုပြတ်နေလဲဆိုတာလူတိုင်းသိတယ်နော်ကိုရီးယားဗုဒ္ဓဘာသာရုရှားမှာဆိုလဲရုရှားနော်နိုင်ငံတကာမှာဗုဒ္ဓဘာသာတကယ်ကြီးညိုတဲ့လူတွေကတကယ်ကိုတိတိယောက်ယောက်နဲ့တိတိကျကျလောက်ကြတာကိုနိုင်ငံမှာဗုဒ္ဓဘာသာနိုင်ငံဖြစ်တယ်ဗုဒ္ဓဘာသာတွင်ထဲမှာအချင်းပြက်ဖြစ်ပြနေတဲ့အရာတွေကိုမျိုးလုံးတွေပိတ်နေကြတယ်ဒါတော်တော်များများကျွန်တော်တွေ့ရတာနော်တချို့ဘလူတွေတွေ့ကြလဲဆိုတော့ကိုမျိုးနဲ့ကိုရိပ်ပါကောင်းရင်ပြီးရောဆိုတဲ့လူတွေလည်းတွေ့ရတယ်အဲ့လိုလုပ်လို့မရဘူးဗုဒ္ဓဘာသာနဲ့ပတ်သက်လာရင်တနိုင်ငံလုံးမှာရှိနေတဲ့နော်တိလရှင်ကျောင်းတွေနော်ဆရာတော်ဒီဖုံဖုံကျောင်းတွေဒီလိုကျောင်းတွေမှာလိုအပ်တာတွေရှိတာတွေကိုလည်းဟာတနိုင်ငံလုံးမှာရှိတဲ့ဗုဒ္ဓဘာသာလူမျိုးတွေကဝင်ရမယ်ဖေးမရမယ်နောက်ပြီးတော့ဒီဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ចောင်းနေတဲ့မှာတန်ခါနဲ့မအပ်တဲ့အရာတွေဒါတွေကိုလည်းဟာလာရှင်းလင်းရမှာပဲเนาะဒါတွေကိုလည်းရှင်းလင်းရမှာပဲเนาะအခုဆိုရင်တော်တော်ရမ်းမှာเนาะအများကြီးတွေ့ကြုံနေရတယ်เนาะမြေပြင်မှာအဓိကငွေရပေါ့ငွေရစကားပြောနေငွေကြောင့်ကျွန်တော်သာသနာပြတ်မှာပဲငွေကြောင့်ကျွန်တော်တို့တာတနာထဲမှာညှို့နှိုင်းမဲ့ကိစ္စတွေအများကြီးရှိနေတယ်။ဒါတွေကလည်းဟိုစားပေါ့နိုင်ငံတော်လူကြီးတွေမှာအများကြီးတာဝန်ရှိတယ်ဗျ။เนาะတာတနာရေးနဲ့ပတ်သက်တာတနာရေးဝန်ကြီးတွေမှာအများကြီးတာဝန်ရှိတယ်။เนาะဒီကိစ္စကတကယ်ဖြစ်နေတာလားတကယ်ဖြစ်နေတယ်ဆိုချက်ချင်းလှုပ်ဆောင်အောင်เนาะအားနေတယ်ပြောမယ်ပေါ့ဗျာ။လှုပ်ဆောင်လှုပ်တော့လှုပ်ဆောင်ပြီးတော့အားနေတာလို့ပြောအောင်ပေါ့။เนาะဒီစကိုင်းတိုင်းမှာစကိုင်းတောင်ချီမှာဖြစ်သွားတဲ့ကိစ္စလေးဆိုရင်เนาะ line ပေါ်မှာတော်တော်ပြန့်သွားတာကိုရင်လေးကိုဝိုင်းရိုက်တာလေเนาะကိုရင်လေးကိုဝိုင်းရိုက်တာကိုရင်လေးချုပ်ထားတယ်เนาะတိလရှင်ចောင်းကိုဟာလာဟိုသာဖြက်စီးတာလေ line ပေါ်မှာတော်တော်ပြန့်သွားတယ်ဒါတွေကဒီကိစ္စကြည့်မယ်ဆိုရင်ဗုဒ္ဓဘာသာလူမျိုးတွေဖြစ်ပြီးတော့ဗုဒ္ဓဘာသာမစည်းလုံးတာပေါ့ပြောမယ်ဆိုရင်အဓိကစည်းလုံးမှုမစည်းလုံးတာအာတကယ်လို့ဒီကဒီတိုင်းကလို့ဘယ်တိုင်းဖြစ်နေတာလဲကျန်တဲ့တိုင်းဒီမှာရှိတဲ့တန်ဃာတွေဟာလာဗုဒ္ဓဘာသာလူမျိုးတွေကဒါတွေကိုတိကျစွာလုပ်ပိုင်ဖို့တွန်းအားပေးရမှာနော်တွန်းအားပေးရမှာမတိကြအောင်ဆောင်နေတဲ့လူများတယ်။ငါးချောင်းဘာဖြစ်ပြီးရပြဲကွာ။အဲ့လူတွေများတယ်။များတဲ့အတွက်ရှင်လေးဖို့ကောင်းတယ်။နော်တချို့ဥစားဟိုပြည်နယ်တွေမှာကြည့်တချို့ဘာသာတွေမှာကြည့်စီးလုံးနေနော်။ခရစ်ယာန်လဲခရစ်ယာန်စီးလုံးနေ။ဟိန္ဒူကလဲဟိန္ဒူစီးလုံးနေ။အစ္စလာမ်လဲအစ္စလာမ်စီးလုံးနေ။မစီးလုံးတော့ခင်ဗျားတို့ဗုဒ္ဓဘာသာလူမျိုးတွေမစီးလုံးဘူး။နော်ဒါကျွန်တော်ကိုမင်းပြောတာစိတ်မဆိုးနဲ့။ကိုမင်းအမှန်တရားကိုပြောတတ်တယ်။နော်မစီးလုံးဘူး။နော်စီးလုံးကြစီလုံးမှာဗုဒ္ဓဘာသာတတနာဒီတက်မကပြန်ပွားမယ်ကိုဗုဒ္ဓဘာသာထဲမှာအချင်းပြတ်နေတဲ့ဟာတွေကိုလည်းကိုဗုဒ္ဓဘာသာပဲရှင်းထုတ်အောင်မှာကျွန်내ဘာသာလာရှင်းထုတ်မအောင်နော်ဒါတွေကဒါပြောသိပြောထိုက်လို့ကျွန်တော်ကိုမင်းပြောပြပေးရနော်အခုဘာဖြစ်လဲဆိုတော့ပထမတစ်ခေါက်ဒီဖြစ်စဉ်ကိုဟာလာနိုင်ငံတော်စီမံကိန်းချုပ်ရေးကောင်စီကြည့်လေတင်နေသာသနာရေးဝန်ကြီးဦးကိုကိုဝင်းစီလေတင်နေပြည်ရေးဝန်ကြီးဘူဝကျုပ်စောထုစုထုစီလေတင်နေဟာလာတန်ခါနိုင်ငံကဆရာတော်ဖျားကြီးလေတင်နေအဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတက်ချုပ်ကြီးပါမင်းအောင်လည်းကနေဒီကိစ္စကိုတိရောက်စွာတိကျစွာဆောင်ရွက်ပေးပါဆိုပြီးတော့15ရက်နေ့ကပြန်ကြပြီးပြန်ကြထားတာကိုစကိုင်းတိုင်းမှာရှိတဲ့စကိုင်းတောင်ကျင်းမှာရှိတဲ့เนาะအဲ့မှာရဲတချို့ကတိကျစွာမလုပ်တဲ့အပြင်ကိုရင်လေးနဲ့ဆရာလေးအေးသိမ့်ကြီးကိုဖမ်းဖို့လုပ်တယ်ဗျာအဖြတ်ခံထားရတဲ့ကြောင်းအဖြတ်ခံထားရတဲ့ဘာကြောင့်မဖြစ်ဖြစ်ဗျာဟာလာဘာကြောင့်မဖြစ်ဖြစ်ခါကြောင်းကိုလာပြီးဖြူခွဲတယ်ဟိုဥစားဟိုကြောင်းနေရနေဖြူခွဲတယ်ဆိုတဲ့ဟုတ်မှာမဟုတ်တော့တာเนาะကိုရင်လေးလည်းရိုက်ခံရလို့မန္တလေးဆေးရုံမှာเนาะမန္တလေးဆေးရုံမှာချုပ်လိုက်ရတယ်အခုကိုရင်လေးဆိုမျက်လုံးမကောင်းတော့ဘူးအုံနောက်အလောက်အုံနောက်ကောင်းကောင်းမွန်မွန်လုံးမလုပ်တော့ဒါရီယာမြေပြင်မှာတကယ်ဖြစ်တဲ့အရာကြီးကိုနော်အဲ့မှာရဲတချို့ကကျွန်တော်ကြားသိထားတော့အဲအဲ့စကိုင်းတောင်ကြီးမှာရှိတဲ့ရဲတချို့ကဘာ
လိုရမှားနေတာတွေတွေ့ထားတယ်ဗျာနော်လိုရမှားတာတွေ့ထားတယ်ဒါတွေကရှင်းပြောမယ်ဆိုရင်ငွေကြောင့်ကျွန်တော်သိထားတယ်နော်ငွေကမတရားကိုသာသနာကိုလည်းငွေရဖြစ်တာပဲနော်ပြည်သူမှမဟုတ်ဘူးနော်သာသနာကိုဖြစ်တာငွေရောပါတယ်ငွေကိုမတ်နေတဲ့အစိုးရဝန်ထမ်းတွေရှိနေရင်တော့သာသနာလည်းပြည့်စည်မှာပဲသာသနာလည်းနာမည်ပြတ်မှာပဲနော်ငွေကိုမတရားမတ်နေတဲ့ဝန်ထမ်းတချို့တွေကြောင့်နော်ဥပဒေသာသနာမှာလည်းသာသနာဥပဒေရှိပါလေရဲ့နဲ့နော်ဒီလိုဖြက်စီးတာဘာကြောင့်လဲမစီစစ်ပဲနဲ့အခုကျွန်တော်ထက်ကြတော့ကိုရင်လေးနဲ့ဆရာလေးအေးသိန်ကြီးကိုနော်အာမကန်နဲ့လာထုတ်ပေါ့အဲအဲ့လိုပေါ့ကျွန်တော်တော့ပြောတာတယ်အာမကန်လည်းထုတ်စရာမလိုထိုးလဲထိုးစရာဖိုင်လိုက်သွားလိုက်နော်ဖိုင်လိုက်သွားလိုက်ဆရာလေးရဲ့ကျမ်းမာကြီးသူတို့အချုပ်ခန်းထဲမှာစောက်ရှောက်လေးကိုရင်လေးရဲ့ကျမ်းမာကြီးကိုသူတို့အချုပ်ခန်းထဲမှာစောက်ရှောက်လေးအေးအချုပ်ခန်းထဲမှာတည်ဝိုင်းသူတို့မှုပဲကိုရင်လေးနဲ့ဆရာလေးအေးသိန်ကြီးတခုဖြစ်ရင်သူတို့ပဲနော်ဒီလောက်နာမည်ကြီးနေရဗျာစကိုင်းတောင်ကြီးမှာဟလာရဲဖက်နဲ့ကြီးဆိုတာမတရားနာမည်ကြီးနေတာဟလာနော်အဲဦးဝေပုံလားဟလာဘုံကြီးဘုံကြီးဦးဝေပုံလားနဲ့သူမိမမတ်မှုမူလားနော်စကိုင်းတောင်ကြီးမှာနာမည်မတရားကြီးတာနော်အဲ့ဒါအဲ့ကိစ္စလည်းဆရာတော်တိတကူဆရာတော်ကြီးရဲ့သာသနာပြုရဲ့နေမည်ဆိုတော့ဆရာတော်ကြီးရဲ့အကူကြီးတွေလည်းလိုတာပေါ့ဗျာနော်ဆရာတိတကူဆရာတော်ဘုရားကြီးကိုလည်းကိုမင်းတို့ရှောက်တင်တယ်ဟောဆရာတော်ကြီးရဲ့နေမည်မှာဒီလိုဖြစ်နေရဲဆိုတာဆရာတော်ကြီးထိန်းထိန်းသိမ်းသိမ်းနဲ့ဟလာတိကျဆိုတာဥပဒေတိကျဆိုတာလုံးစေခြင်းနဲ့နော်ကျွန်တော်တို့ကြားသိထားတော့ဒီဘုံကြီးဝေပူလာဥဝေပုံဥဝေပုံလာနော်ဥဝေပုံလာကမွေးစည်းဝါးတွေရောင်းနေအကြံပတ် PDF နဲ့ပြောမဲ့ဆိုရင်ဗျာနှင်းစီနီ PDF ဂိုင်းကျုပ်လို့တော့ပြောချင်းပြောလို့ရတယ်လို့နော်တိကျဆိုတာရထားတယ်နော်တစ်မောင်ကိုတွေလုတ်တယ်ခုလက်ရှိမှာဒါတွေကျွန်တော်တို့သိထားတာနော်ရဟန်းတစ်ပါးကရဟန်းတစ်ပါးကဒါတွေလုတ်လို့ရလားရင်းနဲ့ပေါင်းပြီးတော့နော်ရင်းနဲ့ပေါင်းတယ်နော်နောက်ကြတော့ဟိုတချို့ဓာရီနဲ့ပေါ့ဗျာအများကြီးပဲနော်ကျွန်တော်ကဒုသာပေါ့ကိစ္စတခုတက်လာပြီဆိုရင်ကျွန်တော်ကရန်ကန်တမ်းပြီကျွန်တော်မပြောဘူးဗျာအဲဒီစကိုင်းတောင်ကြီးမှာဒီလိုဖြစ်သွားတယ်ဆိုတော့အဲစကိုင်းတောင်ကြီးမှာရှိတယ်မေဒီလာစင်ကြောင်းနေဖုံးကြောင်းနေကျွန်တော်လိုက်မိတာဘာလို့ကျွန်တော်လှူဒန်းထားတဲ့ရေရင်းရေရင်းနေနဲ့ပတ်သက်တဲ့ကြောင်းနေကျွန်တော်လှူဒန်းထားတဲ့ဟာတွေရှိတယ်ရှိတယ်ကျွန်တော်လိုက်မိတာဟာလာဟိုဒါတီလာရှင်အမေကြီးတွေဆိုအမေကြီးဒီကိစ္စဟုတ်လားဟာလာဟိုကဘာတိညမာတိဖြစ်နေတယ်အမေဒါဆိုအဲတဲ့အဲ့ကောင်ကအဆောက်အအုံမကောင်းဘူးတဲ့ဆိုပြီးပြောတယ်ဝေပုံလာအကြောင်းတွေကိုเนาะကျွန်တော်မှအကုန်လုံးရှိတယ်ကျွန်တော်တခုဖြစ်မှကျွန်တော်လိုက်ဖို့မတင်တာเนาะတိလာရှင်မေကြီးတွေဘုံကြီးတွေအကုန်ပြောတယ်သူ့ကိုတဲ့လူတိုင်းအတိအရဲဖက်နဲ့ကြည့်လို့ပဲသိတာတဲ့เนาะအဲ့ဝေပုံလာဒီစကိုင်းတောင်ကြီးကเนาะဟိုသာပေါ့တောတာပိုင်ရက်ွက်ဖားကြီးနဲ့ကောင်အနီးနားမှာရှိသွားတယ်ဆရာလေးအေးသိငယ်အကြောင်းကိုဖျက်လို့ဖျက်စီးလုပ်တဲ့ရဟန်းအမိခံပေါ့ဝေပုံလာကျွန်တော်တို့ဘုံကြီးလို့မတတ်မှတ်ပါဘူးเนาะဝေပုံလာနဲ့သူမိမမူမူနော်သူရဲ့နောက်ကြောင်းနေအကုန်လိုက်ကြည့်လိုက်ကြတော့အရင်တခါတော့ကလည်းဟလာရှေ့ဘက်မှာလိုက်လို့ပဲဟိုသာဟိုအိမ်တောင်ပြုတ်ပြီးတော့ကလေးတယောက်နဲ့ယော်ခဲ့ရတဲ့ဟလာသူယော်ခဲ့ရတဲ့မြေကွက်တွေဟလာကျွန်တော်ရှိမှအကုန်ရှိတယ်သူယော်ထားတဲ့ဟလာနော်ရင်းနဲ့ပေါင်းပြီးတော့ငွေနဲ့ဖိပြီးတော့ကြည်ဖို့အတွက်စိုက်ထုတ်ထားတဲ့ဟလာလက်ခံပြည်သားတွေကဆိုကျွန်တော်မှအကုန်ရှိတယ်ကျွန်တော်အမှုတစ်ခုလိုက်ပြီးဆိုရင်ပေါ့ပေါ့တန်တန်နဲ့ကျွန်တော်မလုပ်ဘူးအဲ့ဒါတွေသိဖို့အတွက်ပြဿနာတစ်ခုဟလာကိုမင်းကြီးဒီလိုလိုဖြစ်လာလို့အကူကြီးတောင်းလာပြီဆိုရင်အဲ့ပြဿနာရဲ့ဈေးမြင့်ကာကြီးရအားစိတ်ကျွန်တော်ကလိုက်တာလိုက်ပြီးမှကျွန်တော်ကပြောတာဘာလို့ဆိုကျွန်တော်တို့ကဒါကဟိုဒီမိုကရေစီခက်လေဗျာဟလာအရင်တော့ကလို့စာတဒံပီတန်နဲ့လက်နှိပ်ဆက်ရက်ပြီးတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုတင်ရတဲ့ခင်မို့တော့လင့်ပေါ်မှာချပြလိုက်တာနဲ့တကဘာလုံးတည်တာတနိုင်ငံလုံးတည်တာလူတိုင်းတည်တာဖုန်းကိုင်းနဲ့အင်တာနက်ကိုင်းတဲ့လူတွေအကုန်တည်တာအဲ့လိုခက်ပြတယ်ခေကဒိုးတက်နေပြီဗျနော်မဟုတ်တာလုတ်လဲတစ်စက္ကန့်နဲ့နဲ့လိုင်းမော်ရောက်တာမှန်တာလုတ်ရင်လဲတစ်စက္ကန့်နဲ့နဲ့လိုင်းမော်ရောက်တာအဲ့ဒါကိုပြည်သူတွေသိတာအင်တာနက်သုံးနေဆိုတာအခုဒီမှာအခုကွာတော့ဗုဒ္ဓဘာသာနဲ့အလံနေအခုမှတက်ထတာအများကြီးပဲဒီမှာကျွန်တော်ညီကိုတယောက်တက်လာပြီသာသနာအလံနဲ့နိုင်ငံတော်အလံနဲ့တက်ထားတယ်ကိုတက်ထားတဲ့သာသနာအလံကိုသာသနာဒီလိုဖြစ်နေတာဝိညာဉ်ပဲလူကွာတကယ်လုံနိုင်မှသုံးတာခေါင်းတယ်အလောက်တစ်ခုပါနော်နိုင်ငံနဲ့လူမျိုးဘာသာတို့တကယ်ကိုလုံနိုင်လားလုံနိုင်နေဆိုရင်ဒီဖြစ်မှန်ကိုလိုက်ကြည့်လိုက်လိုက်ကြည့်လို့ဟုတ်တယ်ဆိုရင်ဝင်ရမယ်ဒီဆရာလေးအေးသိန်ကြီးနဲ့ဟာလာကိုရင်လေးကိုဝင်ရမယ်ဘာလို့ဒီဆရာလေးတို့မှငွေမရှိဘူးဘိုးဘွားတွေပြီးခဲ့တဲ့သာသနာအမိမှာသာသနာအမိဟိုသာသနာမိမှာနေပြီးတော့သာသနာကိုထက်လက်တာဝန်ထမ်းဆောင်နေတာကိုရင်လူတိုင်းမဝင်နိုင်ဘူးတိလရှင်လူတိုင်းမလုံနိုင်ဘူးလုံနိုင်တဲ့တိလရှင်လေးတွေလုံနိုင်တဲ့ကိုရင်လေးတွေကို
ကျွန်တော်တို့ဝင်ရမယ်ကျွန်တော်တို့တာသနာအတွက်ကျွန်တော်တင်ထားတဲ့ကျွန်တော်ရဲ့လူကိုကကျွန်တော်တကယ်လုပ်နေတာတကယ်လုပ်နေတဲ့အဲ့လူကိုအဲ့လူကိုကျွန်တော်သုံးတယ်နော်ကျွန်တော်ရဲ့အခု Facebook မှာ profile ဖိုင်ရယ်ကျွန်တော်ရဲ့လူကိုရယ်ကျွန်တော်တကယ်လုပ်လို့အဲ့လူကိုကျွန်တော်သုံးတာကျွန်တော်မလုပ်တဲ့အရာမှန်းသမျှမသုံးကျွန်တော်ကနော်အခုနိုင်ငံအခုကျွန်တော်တို့နိုင်ငံတော်အလံနဲ့ဟောဥစားဟိုတသနာအလံခိုင်းတယ်တသနာအတွက်ငါးမျိုးနေမှာအေဂျင့်နေလို့မရဘူးတသနာဆိုတော့တနိုင်ငံလုံးမှာရှိတဲ့မိခမေလိကနေအော်ကော်တော့မှာရှိတဲ့ဗုဒ္ဓဘာသာတသနာအတွက်ဟာလာဝင်းရံနိုင်ငံဝင်းကိုဝင်းရံရမယ်ဒီကဒီလိုကိစ္စတွေကကိုပြုတ်နေတသနာပြန်ပွားနေလို့မရဘူးတနိုင်ငံလုံးမှာရှိတဲ့မြန်မာနိုင်ငံစီဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ဗုဒ္ဓဘာသာတန်ရှင်းခြင်းစင်ကြယ်ဖို့အတွက်မှာကဘုရားဘာသာအတွင်းထဲမှာရှိတဲ့ရဟန်းတော်တွေမှာတာဝန်ရှိသလိုပြည်သူတွေမှာလည်းတာဝန်ရှိတယ်နော်ဒီကစကိုင်းတောင်ကြီးရာကိစ္စလေးကတကယ်ကိုတနာဖို့ကောင်းတယ်နော်ဗီဒီယိုဖိုင်တွေရှိတယ်အများကြီးပဲနော်လူမိုက်ဆန်းဆန်းဟာလာမိမတွေစိုးမိုးနေတယ်နော်အဲ့ဖုန်းကြီးကြောင်းတွေမှာမိမတွေကဘာလုပ်ဖို့ထားဟင်ဖုန်းကြောင်းတွေမှာမိမတွေဘာလုပ်တော့ကျွန်တော်သိချင်တာဘာလဲဟိုကတရားထိုင်တာလားဒါမှမဟုတ်ဘာလို့ကြဖုန်းကြောင်းဝင်းနေမှာအိမ်နေပါရဲ့ကျွန်တော်ညရွေးရတော့တွေ့နေရတယ်နော်မိုင်းမိုင်းမှာဒုတ်တွေတကားကားနဲ့နော်လိုင်းပေါ်မှာတက်လာတာတွေဗီဒီယိုဖိုင်တွေမတရားကြီးဘာသာအတွက်မတရားညှိုးနှွမ်းနေပေါ့ဗျာပြောမယ့်လူကခန်းနေနေဗျာလူတိုင်းကလူတိုင်းအမှန်တရားကြီးကိုမြင်နေပါသေးတယ်မပြောကြဘူးဟုတ်လားအမှန်တရားကိုမပြောရဲကြဘူးမပြောရဲတာပြောမယ်ဆိုရင်တော့ကိုယ်နာမည်ရိုးကြသွားမှာတို့အဲကိုလုံနေရလို့ရရိုးကြသွားမှာအဲ့ဒါပြေကျွန်တော်တို့ကကြကြင်ကြမကြကြင်နေဟာလာကျွန်တော်လိုက်မှာ follower မရှိလို့ like မရှိလို့ကျွန်တော်ဘောရမဟုတ် Facebook ကျွန်တော်ဒီနေ့မသုံးကျွန်တော်ဘာမှတီးမှာမဟုတ်เนาะအများတီးဖို့အတွက်ကျွန်တော်လုံနေရပြောနေတာမဟုတ်ဘူးဟာလာကိုဘာသာကိုဘာသာဒီဗုဒ္ဓဘာသာတန်ရှင်းစင်ကြယ်ဖို့အတွက်တော့မှာပဲကြောင်းထဲမှာမွေးစေဝါရှိတဲ့ဘုန်းကြီးထားစရာလို့မလို့တို့တော့မွေးစေဝါချကြင်နေတော့ရမ်းချွတ်တော့လူဘောကနဲ့ကိုကိုဘယ်နေရာပဲဘိန်းရှူရှူဟာလာကျောင်းထဲမှာထားစရာအကြောင်းမရှိဘူး။ကျောင်းထဲမှာအရက်တောက်တဲ့ကိုတော့ကျောင်းထဲမှာထားစရာအကြောင်းမရှိဘူး။သာသနာနဲ့မအပ်ဆက်တဲ့အရာလုံးဝထားစရာမလိုဘူး။နော်။ဟာ။ခုကျွန်တော်ပြောမယ်ကျွန်တော်ကတကယ်လုပ်တဲ့ဆရာတော်တွေဆိုခုကျွန်တော်ကိုယ်ဝယ်တဲ့ဆရာတော်တပါးဆိုရင်လေဖြားနေတာ။နော်ဒီမှာကြည့်လိုက်ကျွန်တော်ညနေမှာအားပေးတယ်ဆိုဖုံဖုံနော်တကယ်ကိုသာသနာအတွက်လုပ်နေတဲ့ဆရာတော်ဘာပဲပေးဆက်ကျွန်တော်ကပေးဆက်တယ်။အယောင်ဆောင်နေတော့ကျွန်တော်တို့ပြောတယ်။နော်ပေးလည်းပေးဆက်ဘူး။အချင်းကုန်တယ်ဘုရားကိုမရမတရားဆိုးရိမ်တယ်ဘာဖြစ်လို့တကယ်ကိုလုံနေတဲ့ဘုရားဘာသာနဲ့ပတ်သက်တဲ့တကယ်ကိုဒီယဟန်ဟိုပညာဥစ္စာပေါ်ဘယ်လိုပြောမလဲဟိုစာတင်သားတွေကိုစာတင်နေတဲ့ဆရာတော်တွေပေါ့လူဆရာတွေဆုံးရှုံးသွားမှလေကျွန်တော်တို့ကမတရားဥစ္စာဘယ်လိုပြောမလဲမြန်မာစကားကမေ့နေတော့ဘာပဲဖြစ်ဖြစ်ကျွန်တော်ဝင်ရတယ်လုတ်ပေးတယ်မရှိဘူးနော်ဆရာတော်တကယ်ကိုလုံနေတဲ့ဆရာတော်တွေမှာပတ်သက်မရှိဘူးဝတ္ထုငွေမရှိဘူးဘာလို့လဲသူကစင်ငယ်ပြန်ပြီးတော့လှူဒန်းနေတာစာတင်ကိုတော်တွေကိုပြန်ထောက်ပံ့နေတာထောက်ပံ့နေတယ်သူတို့မှာဘာမှမရှိပိုင်ဆိုင်မှုဆိုတာမရှိဘူးအဲဒီလိုဆရာတော်တွေကြကြကိုမင်းကဝင်းရံတယ်ဘာပဲဖြစ်ဖြစ်ဘာပဲလုပ်ပေးရလုပ်ပေးရအဲ့လိုပုံစံမျိုးနော်တကယ်လုပ်နေတဲ့ဆရာတော်ကတော့ရင်ထဲမှာထည့်ပြီးတော့ကြီးညိုးတယ်နော်အေးဟိုအရဘဝိုးသားပေါ့ဟိုမနက်ဆိုဆွမ်းခံကြွားညနေဆိုရင်တင်ငန်းစီးပြီးတော့အုတ်ထုတ်ဆောင်တဲ့ကိုတော်ဆိုတော့ဒိုးပဲကျွန်တော်ကသာသနာအတွက်လည်းမကောင်းနော်အများကြီးပဲအမျိုးမျိုးနဲ့ဖြစ်တာဟောကျွန်တော်တို့ဒီမကွေးတိုင်းဒီစတုတ္တရာဘက်ဒီရိုးဇိုးဆက်ဆလင်းဘက်တွေဆိုလည်းအများကြီးပဲနော်အလူတွေခမ်းနေဒကမတွေနဲ့ရှုပ်တယ်ဒါတွေလည်းဖြီသွားသိတာပဲရက်ွက်လွယ်သိတာပဲငွေနဲ့ဖြီထားတာရဲလည်းငွေနဲ့ဖြီထားတယ်ဟာလာစစ်တက်လည်းငွေနဲ့ဖြီထားတယ်နော်မန္တလေးမှာဆိုလည်းအများကြီးပဲရှိတာပဲအများကြီးပဲနေစုံမှာရှိတယ်ဒါတွေကျွန်တော်တို့ရှင်းလင်းရမှာဖုန်းတန်ငါလို့လို့လို့ဒါဒီမပြောရကြတော့ငွေနဲ့ပြေးထားတာလေငွေနဲ့ဖိထားတာငွေနဲ့ဖိထားတော့ကြတော့တကာတကာမလည်းလှုပ်လို့မရအောင်နော်အများကြီးပဲဖြစ်နေတာညီမကြီးမဒါရဲ့ကိုမင်းပဲပြောမှာဘယ်သူမှပြောမှာမဟုတ်ဘူးခင်ဗျာနော်ဒီလိုစကားတွေဘယ်သူမှပြောအမျိုးသားကြီးသမားဘယ်ကောင်းမှပြောဟာကြိုက်တဲ့လူသွားထောင်းကြီးဘယ်ကောင်းမှပြောသိလားရှိတာပဲသာသနာမှာသာသနာနဲ့ပတ်သက်တဲ့ဥပဒေဆိုတာရှိတာပဲလိုက်နာပြီလားထိကြတော့ဆောင်ရွက်နေတာထိကြတော့ဆောင်ရွက်မှုမရှိလို့ဒါကိုမင်းတို့ပြောတာနော်
တရားဥပဒေနဲ့ကျွန်တော်တို့ဖြစ်စေချင်တာအခုစကိုင်းတောင်ကြီးမှာဖြစ်သွားတဲ့ဟာကဟာလာလုံးဝတိကျစွာမလုပ်ဘူးဆိုရင်တော့ကျွန်တော်တို့ဆိုမဆိုနဲ့နော်ဒီဘုန်းကြီးရဲ့နောက်ကျောင်းလိုက်တာဘုန်းကြီးက "तू आ လဲမဟုတ်တာလို့ဒီလေစကမ်းမှာမှုသွားဖွင့်ထားတယ်"ဟာလာအဲတခိုးပြောမယ်ဆိုရင်တော့တခိုးကလူပြန်ဟက်တာပေါ့ဗျာနော်တခိုးကလူပြန်ဟက်တာဒီဆရာလေးရဲ့ဇာလီရဲ့ဒီကျောင်းကလည်းသာသနာမြည်ဖြစ်တယ်။နော်သာသနာမြည်လည်းဖြစ်တယ်။နော်ဘလောက်ပဲဖြစ်ဖြစ်ဗျာဘလောက်ပဲဖြစ်ကိုကဗုဒ္ဓဘာသာဘုန်းကြီးတစ်ပါးဖြစ်နေရတဲ့အဲလူမိုက်တွေငှားပြီးတော့ကျောင်းကိုဖြူခိုင်းနေရကျွန်တော်တို့ကလက်သက်မခံတော့။နော်လူမိုက်တွေငှားတယ်သူ့လူတွေငှားပြီးတော့ဟာလာကျောင်းကိုဒီဗုဒ္ဓဘာသာနယ်မြေပေါ့သာသနာနယ်မြေကိုဟာလာဟိုရိုက်ဖြတ်ချိုးပြီးတော့အဲသူ့နာမည်နဲ့ဗါတယ်မဟုတ်ဘူးတဲ့တယ်ဆိုတာ။ဒါလည်းကျွန်တော်လက်သက်မခံဘူး။နော်သာသာဘာသာတတနာကျွန်တော်ဗုဒ္ဓဘာသာညှိုးနှွမ်းနေဒီလိုလိုရက်တည်းရဒါတွေကိုလူကြီးတွေလည်းမြင်တယ်ဗျာနော်လူကြီးတွေနိုင်ငံတော်လူကြီးတွေမြင်တယ်ညထျောက်ဆိုတာမလုပ်ကြဘူးဗျာထျောက်ဆိုတာရေးမြူကြအောင်ဘာပြောလဲလဲဟောစကိုင်းအိုက်တောင်ကြီးမှာကအားလုံးကရဲဖက်နဲ့ကြီးရဲ့ငွေကိုစားထားတာ ਉਹ ရဲတွေကလည်းစားထားတယ်ဟလာထွေဟုတ်တွေကလည်းစားထားတယ်ဒူးမျိုးနဲ့ခရိုင်မှုတွေကစားထားတာ ਉਹ ဗျာနော်အိုက်ဖုံးကြီးရဲ့ငွေတွေကသူတို့ဗဇက်ထက်ရောက်နေတော့မဟနိုင်ဘူးဟနိုင်တော့သူတို့လုပ်ပြီးမယ်အဲ့ဒါကျတို့ကဘယ်သူရှိအောင်ငွေမစားဘူးကျတို့ဖွဲ့စည်းရနော်အစိုးရရှိရလဲငွေမစားဘူးဘယ်အမျိုးသားရေးသမားရှိရလဲငွေမစားဘူးတောင်းလဲမတောင်းဘူးတိုင်းပြည်ရဲ့ဥပဒေကိုကျွန်တော်တို့ကတိကျစွာဖြစ်စေချင်တာဒီလူကဒီအမှုနဲ့ဒီလိုဖြစ်တယ်ဆိုရင်တိကျစွာဆောင်ရပေးကျွန်တော်တို့အဲ့လိုဖြစ်စေချင်တာကျွန်တော်တို့နော်အဲ့ဒါမို့လို့ရဲရလဲမြို့ထားတာအဲ့ဟိုဒါဟိုဝေပုံလိုက်ရဲ့ကျွေးမွေးထားတဲ့ဟာတွေကိုပုံထားတာအခုတစ်တေလုံနေတစ်တေအခုနိုင်ငံတော်ဆွေးရလုံလို့မရဘူးလေအဲ့ပတ်နေရနော်တစ်လုံတာဘယ်ဆိုလဲ PDF တွေလုံနေ PDF နဲ့ပေါင်းနေပေါ့ရဲရဲ PDF ရဲ့ဝေပုံလာရဲ့ပြတ်ပြီဗောဘဝပြတ်နေကြိုင်းတာဘယ်သူမှလှန်လို့မရတော့ရဲရအာနာပိုင် PDF ကလည်းအကြမ်းဖက်ဟာဘုံကြီးကအမျိုးသားကြီးလိုလို PDF ထောက်ပံ့နေတယ်ပြီးနေပြီအဲ့စကိုင်းကဘယ်သူမှမလှုပ်ရဘူးလှုပ်တဲ့ကောင်ကဟိုသားရဲရလာဖမ်းတဲ့ကောင်ကဖမ်းခံရတယ်ပီဒီအက်ကတက်လို့တည်တဲ့လူကတည်တယ်။ဗမာလဲနိုင်ငံရဲ့ဥပဒေဗမာလဲသာသနာဥပဒေဒါကိုကျွန်တော်တို့ကထောက်ပြတာ။အဲကျွန်တော်အခုကိုမင်းပြောနေလို့ခင်ဗျားကိုကြိုက်ချင်မှလည်းကြိုက်မယ်။မကြိုက်လည်းဂယူဆိုင်ကျွန်တော်ကိုမင်းကဂယူမဆိုင်။နော်။ကိုမင်းပြောနေတာမဟုတ်ဘူးဆိုရင်ခင်ဗျားအိုက်စကိုင်းတောင်ကြီးမှာဖြစ်သွားတဲ့ကိစ္စကိုအော်တေချာစုံစမ်းကြည့်လိုက်။အေးဟိုသားဟိုသူတပည့်တွေနဲ့တော့သွားမတိုးနဲ့ပြောသူတပည့်တွေနဲ့သွားရင်တော့ခင်ဗျားတို့ရှိခင်ဗျားတို့တိုက်ပတ်မှာပေါ့နော်ကျန်တဲ့ဒီတာသနာနဲ့ပတ်သက်တဲ့ကြောင်းတွေမှာသွားမေးကြည့်လိုက်လူတိုင်းသိတယ်ရဲဖက်နဲ့ကြီးဆိုရင်လူတိုင်းသိတယ်ဝေပုံလားလို့ပြောရင်မသိဘူးဝေပုံလားနာမည်တွေကအများကြီးရှိတယ်အဲရဲဖက်နဲ့ကြီးဆိုရင်သိတယ်နော်မွေးရစီဝါရောင်းတယ်လက်နဲ့မောင်ကိုလှုပ်တယ်တစ်မောင်ကိုလှုပ်တယ်သွားယူတော့ကျတို့တာသနာပြတ်ပြီလေဟာရဲလဲမှလန်နိုင်ဘူးသူ့ကိုသူ့စကားတခုံးပဲနော်အဲ့လိုဖြစ်နေရအဲ့ဒါမို့လို့နိုင်ငံတော်စီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့ဟာလာလူကြီးတွေနဲ့တာသနာရေးဝင်ကြီးဟာလာဥက္ကုကိုဝင်လာနော်နောက်ကြတော့တန်ခါနိုင်ရကဆရာတော်ဘုရားကြီးရေပေါ့မျိုးလုံးတစ်ဖက်ပိတ်မထားနိုင်ရဲ့နော်အများကြီးကျွန်တော်ကပြောတချို့ကပြောကြတယ်ဟာကိုတာသနာတော့ပဲဘယ်ဘာသာဘယ်ဘာသားမျိုးကိုဘာသာကိုဘာသာပဲဖျက်ဆီးတာအဓိကငွေပေါ့ဗျာငွေနဲ့ဖျက်တာနော်အဲ့ဒီနေရာမှာလာဖြစ်တဲ့ကောင်တွေဆိုရင်အဲ့မှာကြောင်းလေးကိုကြောင်းကိုဒီနေရာနေကိုဖြူတဲ့ကောင်တွေမှန်တယ်အကုန်လုံးမူးယူနေတာနော်ယူလိုက်နောက်ဗီဒီယိုတစ်ပိုင်းတက်လာတယ်အမကြီးဒီလာရေးကြောင်းမှာယောက်ျားကြီးတမ်းမဲ့မှာဟိုစိန်ခေါ်နေတဲ့ကောင်တွေသိလားကျွန်တော်တို့ညီမလူမျိုးကမဟုတ်တဲ့နေရာမှာတက်တည်ရှိတယ်နော်အဲ့လိုဖြစ်ပြနေတဲ့ဗီဒီယိုမှန်တမ်းတွေတက်လာတယ်ဆိုတာရှက်တက်ရင်ဒီကိုကိုလေလီတည်လို့ရတယ်အဲ့လိုဟာတွေကတန်ခါနိုင်ရတဲ့မှာအများကြီးတာဝန်ရှိတယ်ဗျ။နော်ဒီဟိုသာတတနိုင်ဝင်ကြီးမှလည်းအများကြီးတာဝန်ရှိတယ်။မလုံနိုင်ရင်မလုံရဲရင်အိုက်တာဝန်ကိုမကင်တာအကောင်းဆုံးပဲ။လုံနိုင်တဲ့လူပြက်ပြက်တတလုံနိုင်တဲ့အမုန်းခံနိုင်တဲ့လူတိုင်းပြည်အတွက်ကိုယ်တတနာအသေးခံရတဲ့လူနေရာပေးလိုက်။တိကျဆိုလုတ်ကင်နေတဲ့လူနေရာလွှဲပေးလိုက်။အဲ့ဒါဆိုရင်တတနာလည်းဒီထက်မကပြန်သွားတယ်။ဟိုနိုင်ငံတော်ရဲ့အာဏာဆိုလည်းအဲ့လိုပဲ။နော်ကာကွယ်ရေးမှလည်းကာကွယ်ရေးမှတိကျဆိုလုတ်ကင်နေတဲ့လူနေရာလွှဲပေးလိုက်။ဟာလား